မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခေတ်တဲ့နေ့ကိုတင်ဆက်ပေးပါမယ်မြစ်ဆုံစီမံကိန်းနဲ့ပတ်သက်ကစစ်တပ်ချုပ်ဆိုထားတဲ့စာချုပ်မှာအတိမဖြစ်ပဲ AR မြစ်ထာဝရစီစဉ်နိုင်ရေး NUG နဲ့တော်လှန်ရေးမဟာမိတ်တွေကပူးပေါင်းဆောင်ရွက်ပါမယ်အနားပေးလိုက်တဲ့စစ်ဦးစီးအရာရှိချုပ်လေဒုတိယဗိုလ်ချုပ်ကြီးဇော်ဝင်းမြင့်ကိုတရုတ်နိုင်ငံတန်အမတ်ဖြစ်မင်းအောင်လှိုင်ကခန့်လိုက်ပါတယ်အမေရိကန်မှာခလုံခွင့်တောင်းသူတွေကိုဒိုမီနီကာကျွန်းနိုင်ငံကိုပို့ဆောင်ရန်အမေရိကန်နဲ့ဒိုမီနီကာနိုင်ငံတို့ကြားသဘောတူညီမှုရရှိတဲ့တဲ့ပါဝင်ရန်ကုန်ခေတ်ရဲ့မနက်ခေတ်တဲ့တွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ကချင်ပြည်နယ်မှာစစ်ကော်မရှင်ကပြန်လည်စတင်ဖို့ပြင်ဆင်နေတဲ့မြစ်ဆုံစီမံကိန်းနဲ့ပတ်သက်ကစစ်တပ်နဲ့ချုပ်ဆိုထားတဲ့စာချုပ်ဟာအတိမဖြစ်ပဲ AR မြစ်ကြီးထာဝရစီစဉ်နိုင်ရေးအတွက်အမျိုးသားညီညွတ်ရေးဆိုရ NUG နဲ့တော်လှန်ရေးမဟာမိတ်တွေကပူးပေါင်းဆောင်ရွက်သွားမယ်လို့ NUG ဝန်ကြီးချုပ်ရုံးပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောကြားလိုက်ပါတယ်။မနေ့ကထုတ်ပြန်တဲ့ပြည်သူလူထုနဲ့နိုင်ငံတကာကိုသတင်းစကားပြောကြားခြင်းအစီအစဉ်မှာအခုလိုပြောကြားလိုက်တာပါ။အကြမ်းဖက်စစ်တပ်အနေနဲ့တရားမဝင်အတူရောင်ရွေးကောက်ပွဲပြည်တာနဲ့မြစ်ဆုံစီမံကိန်းကိုပြန်လည်စတင်ဖို့ပြင်ဆင်နေတာကြောင့်အမျိုးသားညီညွတ်ရေးအစိုးရရဲ့သဘောထားကိုပြောရရင်အကြမ်းဖက်စစ်အုပ်စုဟာတရားမဝင်အာဏာလုအကြမ်းဖက်အဖွဲ့အစည်းသာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့တဘာဝတန်ဇာတတွေကိုရောင်းစားပိုင်ခွင့်နိုင်ငံတကာစာချုပ်တွေချုပ်ဆိုပိုင်ခွင့်လုံးဝမရှိဘူးလို့လည်းသူကပြောပါတယ်။အကြမ်းဖက်စစ်အုပ်စုနဲ့ချုပ်ဆိုတဲ့ဘယ်လိုစီးပွားရေးစာချုပ်မဆိုအတီးဖြစ်မှာမဟုတ်သလိုဖြစ်ပေါ်လာမဲ့ဆုံးရှုံးမှုမှန်သမျှဟာလည်းစစ်အုပ်စုနဲ့ယင်းနှိမ့်နှံသူတွေရဲ့တာဝန်သာဖြစ်တယ်ဆိုတာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တရားဝင်ထုတ်ပြန်ထားပြီးဖြစ်တယ်လို့လည်းဦးနေဖုံးလက်ကဆိုပါတယ်။အဲ့ဒါအပြင်မြစ်ဆုံစီမံကိန်းကြောင့်ဖြစ်ပေါ်လာမဲ့သဘာဝပတ်ဝန်းကျင်ဆိုးကျိုးမှာလည်းအစားထိုးမရနိုင်အောင်ကြီးမားလှသလိုဆယ်ကြောင့်နှုံးမြေစီစဉ်မှုရပ်တန့်သွားခဲ့ရင် AR တိုင်းကလေယာမြေတွေရဲ့မြေစီလွာပျက်စီးသွားမဲ့အပြင်ရေစီးအားဟာလည်းမမှန်ကန်တော့တဲ့အတွက်ပင်လယ်စမ်းငံရေတွေကုန်းတွင်းပိုင်းကိုဆန်တက်လာပြီးမြစ်ဝကျွန်းပေါ်ဒေသတစ်ခုလုံးစိုက်ပျိုးလို့မရနိုင်အောင်ပျက်စီးသွားနိုင်တယ်လို့လည်းဦးနေဖုံးလက်ကပြောပြပါဗျ။အဲ့ဒါအပြင်စကိုင်းငလင်ပြည့်ရွေ့နဲ့နီးကပ်လွန်းနေတာကြောင့်ဆယ်ကျိုးပေါက်ခဲ့ရင်လည်းကချင်ပြည်နယ်ကမြို့ကြီးတွေဟာမိနစ်ပိုင်းအတွင်းမှာရေအောက်ကိုရောက်သွားမဲ့အနေရရှိနေတာကြောင့်အခုလိုအချိန်မှာစစ်အုပ်စုကမြစ်ဆုံစီမံကိန်းကိုပြန်လည်စတင်ဖို့ကြိုးစားတာဟာသူတို့ရဲ့အာဏာတည်မြဲရေးအတွက်နိုင်ငံရဲ့နှလုံးသားကိုထိုးကျွေးလိုက်တာဖြစ်တဲ့အတွက်အမျိုးသားညီညွတ်ရေးအစိုးရဟာပြည်သူအတန်ကိုနာခံပြီး AR မြစ်ကြီးထာဝရစီစဉ်နိုင်အောင်တော်လှန်ရေးမဟာမိတ်တွေနဲ့ပူးပေါင်းပြီးအစွမ်းကုန်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသူကပြောပါတယ်။2011ခုနှစ်ကပြည်သူတွေရဲ့ကန့်ကွက်မှုကြောင့်ဦးသိန်းစိန်အစိုးရကရပ်ဆိုင်းထားခဲ့တဲ့ AR မြစ်ဆုံရေအားလျှပ်စစ်စီမံကိန်းပြန်လည်စတင်ဖို့အကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကတရုတ်နိုင်ငံကိုစတင်ကမ်းလှမ်းခဲ့တာလည်းဖြစ်ပါတယ်။မင်းအောင်လှိုင်ကတရုတ်သမ္မတရှီကျင့်ပင်နဲ့တဦးချင်းတီးတန့်တွဲဆုံခွင့်ရရှိဖို့အတွက်စစ်အာဏာသိမ်းမှုအပေါ်တရုတ်ရဲ့ထောက်ခံမှုရရှိရေးအတွက်2023ခုနှစ်နှစ်ကုန်ပိုင်းမှာ AR မြစ်ဆုံစီမံကိန်းပြန်လည်စတင်ဖို့အတွက်စစ်တပ်အနေနဲ့အဆင်သင့်ရှိနေတယ်လို့တရုတ်နိုင်ငံကိုတရားဝင်အသိပေးအကြောင်းကြားခဲ့တာလည်းဖြစ်ပါတယ်။2025ခုနှစ်ဒီဇင်ဘာလ16ရက်နေ့က AR မြစ်ဆုံစီမံကိန်းကိုစစ်တပ်ကအတင်းအကျပ်ပြန်လည်စတင်ပြီးတဲ့နောက်မှာတော့စီမံကိန်းတွေကိုအထောက်အထားခံနိုင်မှုမရှိဘဲကန့်ကွက်မယ်ဆိုရင်ကန့်ကွက်တဲ့ပုံကိုယ်နဲ့အဖွဲ့အစည်းတွေကိုအရေးယူသွားမယ်လို့လည်းစစ်တပ်ကအမိန့်တရက်ထုတ်ပြန်ခဲ့ပါတယ်ရှင်။ဒီတစ်ခါမှာတော့လေတပ်ကနေအနားပေးလိုက်တဲ့စစ်ဦးစီးအရာရှိချုပ်လေဒုတိယဗိုလ်ချုပ်ကြီးဇော်ဝင်းမြင့်ကိုတရုတ်နိုင်ငံတန်အမတ်ကြီးဖြစ်မင်းအောင်လှိုင်ကမနေ့ကခန့်အပ်လိုက်တယ်လို့စစ်တပ်ကသတင်းထုတ်ပြန်လိုက်ပါတယ်။ဇော်ဝင်းမြင့်ကို2025ခုနှစ်နိုဝင်ဘာလအတွင်းစစ်ဘက်ယာရုကနေအနားပေးလိုက်တာဖြစ်ပြီးနိုင်ငံခြားရေးဝန်ကြီးဌာနကိုပြောင်းရွှေ့ခဲ့ပြီးတဲ့နောက်မှာ2လနီးပါးအကြာမှာတော့တရုတ်နိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးဖြစ်ခန့်အပ်လိုက်တာလည်းဖြစ်ပါတယ်။2025ခုနှစ်နိုဝင်ဘာလအတွင်းမှာစစ်ဦးစီးအရာရှိချုပ်လေဒုတိယဗိုလ်ချုပ်ကြီးဇော်ဝင်းမြင့်ကိုအရက်ဖက်ဝန်ကြီးဌာနကိုပြောင်းရွှေ့လိုက်တာဖြစ်ပြီးသူ့နေရာမှာဗ
ဗိုလ်ချုပ်ထိုးဝင်းကိုမင်းအောင်လှိုင်ကအစားထိုးခံခဲ့တာလည်းဖြစ်ပါတယ်။အနောက်မြောက်တိုင်းစစ်နာချုပ်တိုင်းမှုဗိုလ်မှူးချုပ်မျိုးမင်းထွေးကိုလက်ပေးလက်ယူမှုစစ်စင်ရေးတာဝန်မကျေပွန်မှုတွေနဲ့ခေါ်ယူစစ်ဆေးနေစဉ်တွင်စေဦးစီးအရာရှိချုပ်လေဒုတိယဗိုလ်ချုပ်ကြီးဇော်ဝင်းမြင့်နဲ့ပတ်သက်တဲ့အရှုပ်တော်ပုံတွေပေါ်ပေါက်လာရာကနေစေဦးစီးအရာရှိချုပ်လေဒုတိယဗိုလ်ချုပ်ကြီးဇော်ဝင်းမြင့်ကိုစစ်ဘက်ရာထူးကနေအနာပေးကနိုင်ငံခြားရေးဝန်ကြီးဌာနကိုပြောင်းရွှေ့လိုက်တာဖြစ်တယ်လို့လည်းစစ်ဘက်သတင်းမြစ်တွေကပြောပါတယ်ရှင်။ရှမ်းပြည်နယ်သတင်းတပုတ်ကိုကြည့်အောင်ပါရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ကဗိုလ်ချုပ်အောင်ဆန်းရုံနဲ့ရှစ်လေးလုံးအမှတ်တရကြောက်တိုင်ရှိတဲ့ပန်းခြံမှာလူနေဆိုင်ကန်းတွဲတွေကိုတိစောက်ဖို့အတွက်စစ်ကော်မရှင်ကပြင်ဆင်နေရလို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်2025ခုနှစ်နိုဝင်ဘာလ28ရက်နေ့နေ့စွဲနဲ့တောင်ကြီးမြို့တစ်တော်ရက်ကွက်ဗိုလ်ချုပ်အောင်ဆန်းကြေးရုပ်ရှိတဲ့ပန်းခြံမှာအကြမ်းဖက်စစ်ကော်မရှင်ရဲ့လက်အောက်ခံရှမ်းပြည်နယ်အစိုးရအဖွဲ့ကရှမ်းချယ်ရီတောင်တန်းဆောက်လုပ်ရေးကုမ္ပဏီနဲ့အကျိုးတူပူးပေါင်းက18ပေ40အကျယ်ဝန်းရှိတဲ့3တက်လူနေတက်ခန်းတွေဆောက်လုပ်သွားမှာဖြစ်ပြီးလက်ရှိမှာတော့ပနက်ရိုက်တဲ့အဆင့်ရောက်နေပြီလို့ဒေသပြည်သူတို့ကပြပြပါရယ်အဲ့ဒီဗိုလ်ချုပ်ပန်းခြံဟာတောင်ကြီးမြို့ရဲ့အထင်ကရနေရာလဲဖြစ်တယ်လို့မိန်းလက်မကြီးပေါ်မှာတည်ရှိတာဖြစ်ပြီးအများပြည်သူအပန်းဖြေတဲ့နေရာလည်းဖြစ်တယ်လို့သိရပါတယ်။အခုတော့စီပင်နဲ့ခရိုနီပေါင်းကစားကွက်ဖန်တာသာဖြစ်ပြီးအများပြည်သူအတွက်ဘာအကျိုးမှဖြစ်လာမှာမဟုတ်သလိုအာဇာနည်နေ့မှာအလေးပြုခဲ့ရတာတော့အမှတ်တရတွေအများကြီးရှိတဲ့အတွက်ကြောင့်မဖြစ်သင့်ဘူးလို့လည်းဒေသနေပြည်သူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါတယ်။ဒါအပြင်ဗိုလ်ချုပ်ပန်းခြံရှိမှာတောင်ကြီးမြို့ရဲ့ဒုတိယအကြီးဆုံးဖြစ်တဲ့ပြည်နယ်ကလေးစေယုံရှိပြီးစေဝါကုသသူတွေမြို့နယ်ပြည်သူတွေအနားယူအပန်းဖြေရာနေရာဖြစ်ပြီးမြို့ပြရဲ့အထင်ကရနေရာတစ်ခုကိုအကြမ်းဖက်စစ်တပ်လက်အောက်ခံရှမ်းပြည်နယ်ဝန်ကြီးချုပ်အောင်ကအခုလိုဖျက်ဆီးနေတာဖြစ်တယ်လို့လည်းဒေသပြည်သူတွေကထောက်ပြထားပါတယ်။နောက်ထပ်ဒေသပြည်သူတို့ပြောတာကတော့အဲ့ဒီပန်းခြံနေရာဟာဗိုလ်ချုပ်အောင်ဆန်းရုပ်ထုနဲ့ရှစ်လေးလုံးအထိတ်မှတ်ကြောက်တိုင်တရှိပြီးအခုလူနေဆိုင်ကန်းတွေစောက်တဲ့နေရာဟာအဲ့ဒီဗိုလ်ချုပ်အောင်ဆန်းရုပ်ထုနဲ့ရှစ်လေးလုံးအထိတ်မှတ်ကြောက်တိုင်ရှိတဲ့နေရာထိမရောက်ဘူးဆိုပေမဲ့လည်းအပြင်ကကြည့်မယ်ဆိုရင်ပန်းခြံရဲ့မြင်ကွင်းကိုပိတ်သွားနိုင်တယ်လို့လည်းဆိုထားပါတယ်။ပြီးခဲ့တဲ့နှစ်ကစတင်ပြီးပသိမ်ပဲခူးမြို့အလဲဇမူတီရိမြို့နယ်ပြင်မနာတက်ကုန်းလေဝေးမြို့နယ်တာစီမြို့စတဲ့မြို့တွေမှာရှိတဲ့ဗိုလ်ချုပ်အောင်ဆန်းရုပ်ထုတွေကိုညသကောင်အချိန်ရန်တွေမှာစစ်တပ်ကအင်အားသုံးဖျောက်ဖျက်ခဲ့တယ်လို့2021ခုနှစ်ကလည်းပဲခူးမြို့ဟန်တာဝရီရက်ကွက်ဖတ်တန်းလက်မပေးကစီပင်ပိုင်ပန်းခြံမှာစိုက်ထူထားတဲ့ရှစ်လေးလုံးအရေးတော်ပုံအထိတ်မှတ်ဒီမိုကရေစီကြောက်တိုင်ကိုလည်းညဘက်လူကြီးတိတ်ချိန်မှာစစ်တပ်ကအင်အားသုံးပြီးဖြိုဖျက်ခဲ့ပါသေးတယ်။အခုမှလည်းတောင်ကြီးမြို့ဗိုလ်ချုပ်ပန်းခြံမှာလူနေဆိုင်ကန်းတွေကိုဆောက်လုပ်တာကြောင့်အဲ့ဒီပန်းခြံကဗိုလ်ချုပ်အောင်ဆန်းရုပ်ထုနဲ့ရှစ်လေးလုံးအထိတ်မှတ်ကြောက်တိုင်ကိုဖျက်ဆီးခံရမှာကိုဒေသခံတွေကစိုးရိမ်နေကြတယ်လို့လည်းသိရပါတယ်။အဲ့ဒီဗိုလ်ချုပ်ပန်းခြံမှာဆောက်လုပ်ခွင့်ရရှိထားတဲ့ရှမ်းချယ်ရီတောင်တန်းဆောက်လုပ်ရေးကုမ္ပဏီဟာ Cherry Queen Hotel ပိုင်ရှင်ခရိုနီမောင်တိုးရဲ့ကုမ္ပဏီဖြစ်ပြီးသူဟာအကြမ်းဖက်စစ်တပ်နဲ့ခေတ်ဆက်ဆက်ပူးပေါင်းကကြီးပွားချမ်းသာနေသူဖြစ်တယ်လို့လည်းသိရပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့ပေါ်မှာတရက်ထဲမှာလူငယ်80ကျော်ကိုစစ်တပ်ကပေါ်တာဆွဲဖမ်းဆီးသွားပြီးစစ်မှုထမ်းအပတ်စဉ်21အတွက်စစ်သားစုဆောင်းနေရလို့ဖမ်းဆီးခံလူငယ်တွေရဲ့မိဘဆွေမျိုးတွေနဲ့ဆွေမျိုးတွေမိတ်ဆွေတွေစီကနေစုံစမ်းသိရှိရပါတယ်။ဇန်နဝါရီလ9ရက်နေ့ညနေပိုင်းကမုံရွာမြို့ပေါ်လမ်းစုံလမ်းကွာတွေမှာမြို့ပေါ်ကိုအင်စီကားတွေနဲ့ပတ်ကစစ်တပ်ကပေါ်တာဆွဲဖမ်းဆီးမှုတွေကိုလှုပ်ဆောင်ခဲ့တာဖြစ်ပြီးဇန်နဝါရီလ9ရက်နေ့တရက်ထဲမှာမုံရွာတမျိုးထဲမှာပဲလူငယ်80ကျော်ကိုပေါ်တာဆွဲဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုဖမ်းဆီးခံရတဲ့လူငယ်80ကျော်ကိုစကိုင်းတပ်မ33တရင်စစ်မှုထမ်းတင်နန်းကျောင်းကိုပို့ဆောင်ဖို့ပြင်ဆင်နေတာဖြစ်တယ်လို့လည်းသိရပါတယ်။အလားတူဒီဇင်ဘာလ6ရက်နေ့နဲ့ဒီဇင်ဘာလ9ရက်နေ့တို့မှာလည်းမုံရွာမြို့ပေါ်ကလူငယ်30ကျော်ကိုအကြမ်းဖက်စစ်တပ်ကအင်စီကားတွေနဲ့ပေါ်တာဆွဲဖမ်းဆီးခဲ့လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ကအခုနှစ်ဇန်နဝါရီလ15ရက်နေ့မှာစစ်မှုထမ်းအပတ်စဉ်21ကိုဖွင့်လှစ်မှာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့အကြမ်းဖက်စေအုပ်စုကလွတ်လပ်ရေးနေ့အထိတ်အမှတ်ဖြစ်
အကျဉ်းသားတွေကိုလွတ်ငြိမ်းချမ်းသာခွင့်နဲ့လွှတ်ပေးခဲ့ပြီးမြဲလေလွတ်မြောက်လာသူတွေထဲမှာနိုင်ငံရေးအကျဉ်းသားတွေပါဝင်မှုမရှိသလောက်နေပါခဲ့ပြီးနိုင်ငံရေးပုံမှန်နဲ့အကျဉ်းချခံခဲ့ရသူပြန်ကြားရေးဝန်ကြီးဟောင်းဦးရဲထို့တဦးတည်းသာလွတ်မြောက်လာတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN ကဗဟိုဦးဆောင်ကော်မတီဝင်ကိုတိုက်ထုံးကရန်ကုန်ခေတ်သစ်ကိုပြောပါတယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN ရဲ့စောင့်ကြည့်လေ့လာချက်တွေအရကချင်ပြည်နယ်မကွေးတိုင်းစကိုင်းတိုင်းနဲ့တခြားပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးကကျင်းတောင်တွေမှာလွတ်မြောက်လာသူအများစုဟာရာဇဝတ်အကျဉ်းသားတွေဖြစ်ကြပြီးနိုင်ငံရေးနဲ့ဆက်နွယ်တဲ့ပုံမှန်တွေအထူးသဖြင့်ရာဇသတ်ကြီးဥပဒေပုံမှန်905နဲ့ဖမ်းဆီးခံထားရသူတွေလွတ်မြောက်လာခြင်းမရှိဘူးလို့လည်းသိရပါတယ်။ဂျပက်စေအုပ်စုကလွတ်လပ်ရေးနေအထိမ်းအမှတ်ဖြစ်အကျဉ်းသား6000ကျော်ကိုလွတ်ငြိမ်းခွင့်ပေးခဲ့တယ်လို့ထုတ်ပြန်ခဲ့ပေမဲ့လည်းလွတ်ငြိမ်းခွင့်ပေးသူတွေထဲမှာနိုင်ငံရေးအကျဉ်းသားတွေပါဝင်မှုမရှိသလောက်နဲ့ပါခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာတော့မြန်မာနိုင်ငံအတွင်းကအကျဉ်းထောင်အသီးသီးမှာသမ္မတကြီးဦးဝင်းမြင့်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသား2000ကျော်ကိုဖမ်းဆီးခံထားရဆဲဖြစ်တယ်လို့လည်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN ရဲ့2025ခုနှစ်နိုဝင်ဘာလ28ရက်နေ့ကနေစုစည်းထုတ်ပြန်ထားတဲ့စာရင်းတွေအရသိရပါတယ်ရှင်။မကွေးရသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းဂံကောမြို့နယ်နဲ့စောမြို့နယ်တို့မှာအကြမ်းဖက်စစ်တပ်ကလေကြောင်းကနေ3ရက်ဆက်တိုက်ဘုံကျဲတက်ခတ်ခဲ့ရမှာနေအိမ်3လုံးဟာပျက်စီးခဲ့ရပြီးစပားတင်600ကျော်လည်းပျက်စီးဆုံးရှုံးခဲ့ရလို့ရောလင်းနန်းကကိုမင်းဒတ်တာကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ဇန်နဝါရီလ6ရက်နေ့နေ့လယ်7နာရီအချိန်ခန့်ကကံကောမြို့နယ်မြောက်ပိုင်းတောင်ခရန်းကျေးရွာကိုတရဦးလေတပ်ကနေတက်လာတဲ့ Jet Fighter တစ်စီးနဲ့ဘုံ3လုံးကိုကျဲချတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်ဇန်နဝါရီလ9ရက်နေ့မနေ့အစောပိုင်းတနာရီ15မိနစ်အချိန်ခန့်ကလည်း Jet Fighter တစ်စီးနဲ့တောင်ခရန်းကျေးရွာကိုဘုံကျဲတိုက်ခိုက်ခဲ့ရမှာလူနေအိမ်3လုံးထက်မနည်းဟာပျက်စီးသွားခဲ့ရပြီးတိုးလုံထားတဲ့စပားတင်းရည်600ကျော်ဟာပျက်စီးဆုံးရှုံးခဲ့ရပါတယ်။လာလူဇန်နဝါရီလ4ရက်နေ့ကလည်းမနက်ပိုင်းမှာတစ်ကြိမ်နေ့လယ်ပိုင်းမှာတစ်ကြိမ်တောင်ခရန်းကျေးရွာကိုစစ်တပ်က Jet Fighter နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့ပြင်ဝိုင်တွဲဘက်စုံ3လေယာဉ်နဲ့လည်းဘုံသီးအလုံး80ခန့်ကိုကျဲချတိုက်ခိုက်ခဲ့လို့လည်းသိရပါတယ်။ဒါအပြင်စောမြို့နယ်ကြောက်ထုဒေသဘက်မှာလည်းဇန်နဝါရီလ6ရက်နေ့နနက်9:20မိနစ်20လောက်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြမ်းဖက်စစ်တပ်ကဝိုင်တွဲလေနဲ့ဘုံသီး85လုံးကိုကျဲချတိုက်ခိုက်ခဲ့လို့လည်းသိရပါတယ်။ရောဒေတာအတွင်းကမိဘပြည်သူတွေအနေနဲ့လည်းအကြမ်းဖက်စစ်တပ်ရဲ့လေကြောင်းရန်ကိုအထူးသတိထားနေထိုင်ကြပေးဖို့အတွက်ရောလင်းနှန်းကတိုက်တွန်းထားပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုကြည့်အောင်ပါစကိုင်းတိုင်းဝက်လက်မြို့နယ်ပောက်ကံဘူတာရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိပဲလေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အသက်2လအရွယ်ကလေးငယ်တို့အပါအဝင်ပြည်သူ3ဟာတေဆုံးခဲ့ရလို့ဝက်လက် information နဲ့ network တာဝန်ခံကိုမုံတိုင်းကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ဇန်နဝါရီလ6ရက်နေ့မနက်9:49မိနစ်လောက်မှာတော့ဝက်လက်မြို့နယ်တောင်ကျန်းပောက်ကံဘူတာရွာကိုတရဦးလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ Jet Fighter 2စီးကတိုက်ပွဲဖြစ်ပွားခြင်းမရှိပဲပေါင်300ဘုံ3လုံးကိုကျဲချတိုက်ခိုက်ခဲ့တာပါအကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာပောက်ကံဘူတာရွာမှာနေထိုင်တဲ့အသက်2လအရွယ်ရှိတဲ့ကလေးငယ်တို့အသက်80အရွယ်ရှိတဲ့ဒေါ်မြနဲ့အသက်60အရွယ်ရှိတဲ့ဒေါ်တင်တင်သေးတို့3ဟာပွဲချင်းပြီးတည်ဆုံးခဲ့ရကအသက်40အရွယ်ရှိတဲ့အမျိုးသမီးတူလည်းဦးခေါင်းမှာထိခိုက်ဒဏ်ရာရှိခဲ့တဲ့ပြင်နေအိမ်နဲ့ကားတချို့လည်းမီးလောင်ပျက်စီးခဲ့ရလို့လည်းသိရပါတယ်အလားတူဝက်လက်မြို့နယ်ကကျေးရွာတွေကိုလည်းအကြမ်းဖက်စစ်တပ်ဟာဒီဇင်ဘာလအတွင်းလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တန်ဃာတော်2ပါးအပါအဝင်ပြည်သူ28ဦးဟာတေဆုံးခဲ့ရက40ကျော်ဟာထိခိုက်ဒဏ်ရာရှိခဲ့လို့ Wallet Information နဲ့ Network ထံကသိရပါတယ်ရှင်။နိုင်ငံတကာဘက်ကသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ American ပြည်ထောင်စုကရွှေပြောင်းအခြေချသူတွေကိုဖယ်ရှားရေးအစီအစဉ်ရဲ့တစိမ့်တစ်ပိုင်းအဖြစ် American မှာခိုလုံခွင့်တောင်းခံထားတဲ့မြန်မာတွေအပါအဝင်နိုင်ငံတကာကလာရောက်သူတွေကိုဒိုမီနီကာကျွန်းနိုင်ငံကိုပို့ဆောင်မဲ့သဘောတူညီချက်ကို American နဲ့ဒိုမီနီကာနိုင်ငံတို့ကြားတနင်္လာနေ့ဇန်နဝါရီလ9ရက်နေ့မှာရရှိခဲ့ပါတယ်။ဒီသဘောတူညီချက်ဟာTrump အစိုးရရဲ့ပြင်းထန်တဲ့ဖိအားပေးမှုကြောင့်ပေါ်ပေါက်လာတာဖြစ်ပြီးအမေရိကန်ကဒိုမီနီကာနိုင်ငံသားတွေပေါ်
ဗီဇာကန့်သတ်ချက်တွေအမေရိကန်တဲကိုဝင်ခွင့်တားမြစ်ချက်တွေနဲ့ဖိအားပေးပြီးတဲ့နောက်မှာတော့အခုလိုခိုလုံခွင့်တောင်းသူတွေကိုဒိုမီနီကာနိုင်ငံကလက်ခံဖို့အတွက်သဘောတူညီချက်ရရှိလာတာလည်းဖြစ်ပါတယ်။ဒိုမီနီကာဝန်ကြီးချုပ်ကဒီအစီအစဉ်ဟာအမေရိကန်နဲ့ပူးပေါင်းဆောင်ရွက်ရမယ့်အဓိကအခန်းကဏ္ဍတစ်ခုဖြစ်လာတယ်လို့လည်းဆိုထားပါတယ်။ဒါပေမဲ့လည်းအကြမ်းဖက်မှုရာဇဝင်သမိုင်းကြောင်းရှိသူတွေနဲ့ဒိုမီနီကာနိုင်ငံရဲ့လုံခြုံရေးကိုထိခိုက်စေမဲ့သူတွေကိုတော့လက်ခံမှာမဟုတ်ဘူးလို့လည်းပြောကြားထားပါတယ်။ခိုလုံခွင့်တောင်းသူဘလောက်အရေးအတွက်ကိုလက်ခံရမလဲဘယ်အချိန်မှာစတင်ပို့ဆောင်မလဲဆိုတဲ့အသေးစိတ်အချက်လက်တွေကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူး။ဒိုမီနီကာနိုင်ငံမှာလူဦးရေ9200ကျော်ပဲရှိတဲ့ကျွန်းနိုင်ငံလေးလည်းဖြစ်ပါတယ်။အဲ့ဒီအတိုက်ခံပါတီခေါင်းဆောင်သောမဆင်ဖွန်တိန်ကအစိုးရဟာဒီခိုလုံခွင့်တောင်းသူတွေကိုဘယ်မှာထားမှလဲဘယ်လိုပြုစုစောင့်ရှောက်မှလဲလူဦးရေနည်းနည်းလေးပဲရှိတဲ့နိုင်ငံမှာဒီလူတွေကိုလက်ခံဖို့အရင်းမြစ်လုံလောက်ရဲ့လားဆိုပြီးဝေဖန်မေးခွန်းထုတ်နေတာလည်းဖြစ်ပါတယ်။ Trump အစိုးရကအခုလိုမျိုးခိုလုံခွင့်တောင်းသူတွေကိုပို့ဆောင်ဖို့အတွက် Belize နဲ့ Paraguay တို့နဲ့လည်းအလားတူသဘောတူညီချက်တွေကိုလက်မှတ်ရေးထိုးထားသလိုအခုတနင်္လာနေ့မှာပဲအန်နီဂွာနဲ့ဘာဘူဒါနိုင်ငံကလည်းအမေရိကန်ရဲ့အဆိုပြုချက်ကိုလက်မှတ်ထိုးလိုက်တယ်လို့လည်းကြေညာထားပါတယ်။ပြီးခဲ့တဲ့လကလည်းအမေရိကန်အစိုးရကဒိုမီနီကာနဲ့အန်ဒီဂွာအပါအဝင်နိုင်ငံပေါင်း20ကိုခီးသွွာလာခွင့်ကန့်သတ်ချက်တွေကိုတိုးမြှင့်လိုက်တာလည်းဖြစ်ပါတယ်။အဲ့ဒီကန့်သတ်ချက်တွေကပြီးခဲ့တဲ့2026ခုနှစ်ဇန်နဝါရီလ1ရက်နေ့နှစ်သစ်ကူးနေ့မှာစတင်အာဏာတည်ခဲ့တာလည်းဖြစ်ပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။အင်ဒိုနီးရှားနိုင်ငံမြောက်ဆူလာဝေစီပြည်နယ်မှာဖြစ်ပွားခဲ့တဲ့ရုတ်တရက်ရေကြီးမှုအတွင်းမှာရေစီးနဲ့မျောပါသွားတဲ့အတွက်ကြောင့်အနည်းဆုံးလူ14ဦးဟာသေဆုံးခဲ့ရတယ်လို့အရာရှိတွေကဇန်နဝါရီလ6ရက်နေ့မှာအတည်ပြုပြောကြားလိုက်ပါတယ်။အခုထိလည်းပျောက်ဆုံးနေသူတွေကိုဆက်လက်ရှာဖွေနေဆဲလည်းဖြစ်ပါတယ်။ဇန်နဝါရီလ9ရက်နေ့မနေ့အစောပိုင်းမှာမိုးသဲထန်စွာရသွန်းခဲ့တာကြောင့်မြောက်ဆူလာဝေစီပြည်နယ်ကစီအောကျွန်းမှာရုတ်တရက်ရေကြီးမှုတွေဖြစ်ပေါ်ခဲ့တာပါဒေသခံကာကွယ်ရေးအဖွဲ့တွေရဲ့ပြောကြားချက်အရအခုချိန်ထိလူ18ဦးဟာဒဏ်ရာရှိထားပြီး4ဦးကတော့ပျောက်ဆုံးနေဆဲလည်းဖြစ်ပါတယ်ကယ်ဆယ်ရေးသမား16ဦးကတော့ပျောက်ဆုံးနေသူတွေကိုရှာဖွေဖို့အတွက်နယ်မြေထဲဆင်းနေကြပါတယ်ဒီကနေ့အထိအဲ့ဒီဒေသကလမ်းမကြီးတွေမှာကြောက်တုံးတွေအပျက်စီးတွေနဲ့ရွှွန့်နွန်တွေလည်းဖုံးလွှမ်းနေစေဖြစ်ပါတယ်။လူပေါင်း444ဦးကိုတော့နှိစက်ရာကျောင်းတွေနဲ့ဖျားကျောင်းတွေစီကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးထားရပါတယ်။နေအိမ်ရာနဲ့ချီပြီးပျက်စီးသွားသလိုအစိုးရအဆောက်အုံတွေလည်းပျက်စီးသွားရတယ်လို့လည်းပြည်내အုပ်ချုပ်ရေးမှူးကဆိုထားပါတယ်။အစိုးရဘက်ကတော့ပိတ်ဆို့နေတဲ့လမ်းတွေကိုဖယ်ရှားဖို့အတွက်ဗဟိုးတွေကိုလည်းစစ်လွတ်ထားပြီးဖြစ်တယ်လို့လည်းသိရပါတယ်။အင်ဒိုနီးရှားမိုးလေဝသဌာနရဲ့ခန့်မှန်းချက်တွေအရအခုဇန်နဝါရီလနဲ့ဖေဖော်ဝါရီလတွေဟာဆူလာဝေစီဂျာဗာပါပူဝါကျွန်းတွေမှာမိုးအများဆုံးရွာမဲ့ကာလတွေဖြစ်တဲ့အတွက်ကြောင့်ရေကြီးတာမြေပြိုတာတွေထပ်မံဖြစ်ပွားလာနိုင်တဲ့အန္တရာယ်လည်းရှိနေပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလတုန်းကလည်းဆူမာတရာကျွန်းမှာစိုက်ကလုန်းမုန်တိုင်းကြောင့်ရေကြီးမြေပြိုမှုတွေဖြစ်ပွားပြီးလူ1000ကျော်လည်းသေဆုံးခဲ့ရပါသေးတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသမားတွေကတော့တစ်တောပြုံးတီးတာနဲ့တတ်တူတူးဖော်ရေးတွေကြောင့်အခုလိုရေကြီးမှုဒဏ်ကိုပုံမပြင်းပြင်းထန်ထန်ခံစားနေရတာလို့ဝေဖန်နေကြပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ပြင်သစ်သမ္မတကယူကရိန်းရဲ့မဟာမိတ်နိုင်ငံတွေထောက်ခံအတည်ပြုလိုက်တဲ့ယူကရိန်းကိုလုံခြုံရေးဆိုင်ရာအမတ်ခံချက်ပေးရေးထုတ်ပြန်ချက်ဟာရုရှားရဲ့ကျူးကျော်စစ်ကိုအဆုံးသတ်ပြီးငြိမ်းချမ်းရေးဖော်ဆောင်နိုင်ဖို့အတွက်အရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်တယ်လို့ပြောကြားလိုက်ပါတယ်။ဇန်နဝါရီလ6ရက်နေ့ကပြင်သစ်နိုင်ငံပါရီမြို့မှာနိုင်ငံပေါင်း20ကျော်တက်ရောက်ခဲ့တဲ့အစည်းအဝေးအပြီးမှာတော့ပြင်သစ်သမ္မတကအခုလိုထုတ်ဖော်ပြောဆိုလိုက်တာပါ။ယူကရိန်းနဲ့ရုရှားကြားအပြည့်အခက်ရဲစဲသဘောတူညီချက်ရရှိလာခဲ့ရင်အမေရိကန်ကဦးဆောင်ပြီးစောင့်ကြည့်စစ်ဆေးမဲ့ရန်နေရာတစ်ခုထားရှိဖို့သဘောတူညီခဲ့ကြပါတယ်။ရုရှားနဲ့ယူကရိန်းကြားငြိမ်းချမ်းရေးသဘောတူညီချက်ရရှိခဲ့မယ်ဆိုရင်ဗြိတိန်နဲ့ပြင်သစ်နိုင်ငံတို့ကလည်းယူကရိန်းနိုင်ငံအတွင်းမှာစစ်ရေးဆိုင်ရာအချက်အချာစခန်းတွေကိုတိစောက်သွားမယ်လို့လည်းဗြိတိန်ဝန်ကြီးချုပ်ကအတည်ပြုထားပါတယ်။အမေရိကန်ကိုယ်စားလှယ်ကတော့ယူကရိန်းအတွက်လုံခြုံရေးဆိုင်ရာလှုပ်ထုံးလုပ်နည်းတွေဟာအတော်လေးပြည့်စုံသွားပြီဖြစ်တယ်လို့ယူကရိန်းပြန်လည်ထူထောင်ရေးအတွက်
တာယာဝါပြောရေးအစီအစဉ်မှာလည်းတိုးတက်မှုတွေရရှိခဲ့လို့လည်းဆိုထားပါတယ်။ဂျာမန်ဝန်ကြီးချုပ်ကလည်းယူကရိန်းပြန်လည်ထူထောင်ရေးဟာလုံခြုံရေးအာမခံချက်နဲ့ခွဲခြားလို့မရကြောင်းရှေ့လျှောက်မှာရုရှားကိုထိထိရောက်ရောက်ဟန်တားနိုင်ဖို့အတွက်ယူကရိန်းရဲ့စီးပွားရေးအင်အားတောင့်တင်းမှုဟာမရှိမဖြစ်လိုအပ်တယ်လို့ပြောကြားခဲ့ပါတယ်။ပြည်ထောင်ဝန်ကြီးချုပ်ကတော့ယူကရိန်းမှာငြင်းချင်းရရှိဖို့အတွက်အရင်ကထက်ပိုမိုနီးစပ်လာပြီးဖြစ်ပေမဲ့လည်းအခက်ခဲဆုံးအပိုင်းတွေကတော့ကြန့်ရှိနေသေးတယ်လို့လည်းသတိပေးထားပါတယ်။အခုဆွေးနွေးပွဲဟာနောက်တစ်ချိန်မှာရုရှားဘက်ကထပ်မံကျူးကျော်လာတာမျိုးမရှိစေဖို့အတွက်ဆန္ဒရှိသောနိုင်ငံများမဟာမိတ်အဖွဲ့ကလနဲ့ချီပြီးကြိုးပမ်းနေတဲ့ရလဒ်တစ်ခုလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။